ဟင်းနေရာစီများလိုက်တာအသေးထိလိမ့်မယ်မင်းပုံမှန်စားနေအစားတောက်တွေထဲမှာစိုးစိုးတွေပါတော့အသေးကိုထိနေတာပဲမင်းလေးဘက်မတောက်ထားဘူးလားလေးဘက်ကပါလေတဘာဝဆေးဘက်ဝင်ပြေရှင်မျိုးနဲ့ထုတ်လုပ်ထားတယ်လေးဘက်အသေးအားစီကိုနေစဉ်တောက်တုံးခြင်းဖြင့်အသေးဆွမ်းဆောင်မှုအောက်ကောင်းမှုစေပါတယ်အသေးအတွက်မစိုးရင်ပါနဲ့လေးဘက်အသေးအားစီဘဒူကိုဘာစေးတွေတုံးပါနဲ့ဒီနေရာမှာတော့နည်းနည်းလေးစီဖို့ တမကအကောင်းရင်မကအောင်အမျိုးအစားဆိုတာပဲစစ်ပေးလို့လာပြီစီဖို့မျိုးအစား၁နှစ်၃လေး၅၆ခွဲကြမြရလို့ရှိတယ်၁၄၅ကကုရလွယ်တယ်၃နဲ့၆နဲ့ခွဲကြမြကုရခက်တယ်ဒါကြောင့်မလို့မျိုးအစားခွဲနိုင်လေမျိုးအစားခွဲကုဒါပေမဲ့ခုနကပြောခဲ့တဲ့ဆော့ဖော့စ်ဝဲနဲ့ဗယ်လ်ဗတ်တက်စ်ဖျားတော့အမျိုးအစားမခွဲပဲတိုက်ကူလေ 17 လောက်ပြီးအကုန်လူတိုင်းမှာပျောက်တယ်လို့ပြောရမယ်အရန်ကိုထိရောက်တဲ့ဆေးတွေပါအဲ့တော့အခုပြောတာနည်းနည်းရှုပ်သွားမယ်ဆိုရင်ပထမဆုံးအနေနဲ့ဆရာပြန်ပြောပြခြင်းတယ် NDHCV positive ဆိုရင်လူတွေကစီဖို့ရှိတယ်လို့သတ်မှတ်ကြတယ်တကယ်တော့အစီဖို့ရှိတာမဟုတ်ဘူး NDHCV positive ဖြစ်တယ်ဆိုတာတစ်ချိန်တစ်ခါက စီဘိုးဝင်ခဲ့ဘူးတယ်ဆိုတာကိုပြောတာအဲ့ဒါဆိုရင်ဘာဆက်လောက်အောင်လဲပိုးကောင်ရင်ဆိုတော့ HCV RNA အဲ့ဒါမှာပိုးအကောင် NDHCV အကောင်မဟုတ် HCV RNA တို့မဟုတ် viral load ဆိုတာကိုဆက်လိုက်လို့အကောင်ရရနည်းနေတယ်ဆိုပါစို့ 2000 အောက်လောက်ဖြစ်နေဆိုရင်ဆရာတို့ကစီဘိုးတည်တည်ပေးကြမလို့ဘူးဒီလူတွေကိုဆက်ဆောင်ပြီးကြည့်မယ် ဆက်ဆောင်ကြည့်ပြီးတော့ 6 လတခါခေါ်ခေါ်ပြီးဆက်မယ်ဒါတော့ပဲလို့မှာအကောင်ရေက 2000 အထက်များတယ်ဆိုလို့ရှင်တော့ဆရာတို့က viral load ခုနပြ HCV RNA viral load ပြီးဆက်အကောင်ရေက 2000 အထက်များတယ်ဆိုရင်အမျိုးအစားဆို genotype ကိုထပ်ဆက်မယ်အမျိုးအစားတွေကခုနပြောလို့ 1 2 3 4 5 6 ခွဲကြမြရှိတယ်အဲ့ထက်က 1 4 5 6 ကတော့ကုရလွယ်တယ် 3456ခွဲရမြကုရခက်တယ်အဲ့ပုံမျိုးဒီကုရစီပြောင်းသွားတယ်မှာ1456တက်တက်1456ဆိုလို့ရှိရင်ကုရလွယ်တဲ့အတွက်သူကဆော့ဖော့စ်ဖိုဘီယာနဲ့လက်ဒစ်ပတ်စ်ဖီယာပေါင်းပြီးကုလို့ရတယ်ဆော့လက်ဆော့ဖော့စ်ဖိုဘီယာနဲ့လက်ဒစ်ပတ်စ်ဖီယာနှစ်မျိုးပေါင်းနဲ့ကုလို့ရတယ် 3နဲ့6ဆိုရင်တော့ကုရခက်တယ်ဖြစ်နိုင်ရင်ဆော့ဖော့စ်ဖိုဘီယာနဲ့ဗယ်လ်ဗတ်တက်စ်ဖီယာဆိုတော့ဆော့ဘယ်စီနဲ့ပဲကုတယ်3ကတော့ဆော့ဖော့စ်ဖိုဘီယာနဲ့ဒက်ကလက်တက်စ်ဖီယာကုရင်လည်းရသေးတယ်ပြောတယ်ဒါပေမဲ့မပြောက်ဖဲနဲ့ဖြစ်နိုင်သေးတယ်တရားရခင်တော့မပြောက်ဘူးဆော့ဖော့စ်ဖိုဘီယာနဲ့ဗယ်လ်ဗတ်တက်စ်ဖီယာတရားရခင်တော့မပြောက်တယ်အဲ့လိုခွဲကြပြီးဆရာတို့က